ာနွဲ့လူမူကချွေးကတူလီမုံမလို့စုံရဲ့ယူပြစိတ်ကောက်ရံတွေလူကိုတွေ့တဲ့အခါမှာမင်းများတူလီပုံတယ်များများဝဲနေတာထိတ်ထားကြည့်မင်းနဲ့မစုံတော့လဲလီချော့ခဲနေရှာပွေစကားများတွင်ကပြောကယဉ်ကျေးချိုတာတီးလီဆိုရင်ပြုံးလို့သာလေချစ်စရာတွေအလွန်ပဲမာလေချောချိုက်တော့ခဲခဲခဲစင်ကြီးမဆူကောင်းလေးခါပြေဘူဘူရောင်လေးနွဲ့နွဲ့ဆူကောင်းမင်းရဲ့ထောင်စုခွင်လို့ရင်တော့လောကကိုလေးလိုက်ဖို့ကြံတွဲငွေကျဲရှုလက်တလို့နဲ့ပြုံးတတ်တူလေမာလာပန်းဝေးလူပွဲစပါမြင်မေးပြေပြေပါပါစကားချင်းလေးလေးဒီမဲ့တို့လည်းလာလို့ရင်နောက်ရှင်ချင်းဘူမုံကမိကလည်းမရပေါ့ကွယ်သာလွှာဖွဲ့လို့ဆိုရင်လူမာကြွေကျေလာကြောင်းလေးကိုဖမွားအောင်ကြီးချစ်စရာတွေအလောင်းနဲ့မာလေညာညာလွဲ့လို့မူကချွေးတတ်သူလေငုံလို့စုံရင်ပြစိတ်ကောက်ရံတွေလူဟုတ်တွေ့တဲ့ခါမှာမင်းများတူလေဘုံတဲ့များများဝဲနေတာသိထားကြည့်မင်းနဲ့မစိုးတော့လည်းလီချော့ခဲနေရှာပွေစကားများတွင်ကပြောကားရင်ကြည့်ချူတာတီးလီစီပြုံးလို့သာလေချစ်စရာလူတွေအလွန်နဲ့မာလေဒီရက်ကမှချော့ချက်ချော့တွေခက်ခက်ကြီးရှုလက်တလို့နဲ့ပြုံးတတ်သူလေးမာလာပန်းဝေးလူပွဲမပမင်းလေးဒီပြည်သာသာစကားချင်းလေးဒီမဲ့တော့လာနေတဲ့တောင်ရှင်ချင်းဘုံမလာမိကလည်းမရပေါ့ကွယ်စာလွှာဖွဲ့လို့ဆိုရင်လူလာတကယ်ယူရင်ကျင်သာကြောင့်ဒီ